ကျွန်တော်တို့2018ပေါင်းဝင်ကျင်မှာ ERD တိုင်းရောင်းမြတရားအဲ့လိုပဲရင်သွားရင်းနဲ့ပြိုကျတာပေါ့တရားအမျိုးစားတွေကကျိုးတရားတွေဖြစ်တဲ့အတွက်အဲ့တရားပြိုကျပြီးတဲ့နောက်မှာတရားတွေကိုလိုက်စစ်တာပေါ့တရားဌာနကတရားဌာနကလိုက်စစ်တော့ဒီရမောင်တရားလဲစိတ်ချရတဲ့အနေအထားမှာမရှိဘူးဆိုပြီးတော့အဲ့ဒါနဲ့2018ကနေစပြီးတော့ဒီတရားရဲ့ကားအသွားအလာတွေကိုကန့်တပ်လိုက်တာပေါ့ငါးရန်ကားတွေပဲသွားပါအဲပြီးတော့တရားအသေးဆောက်မှဆိုပြီးတော့လုပ်ပါလေဆိုတော့အဲဒီလူငယ်တွေကအစိုးရကအဲ Z ပေါ့နော် Z ဒီစီစဉ်ပြီးတော့အဲလူသွားနေခဲ့တာနှစ်နှစ်လောက်ရှိပြီဖြစ်ပါတယ်ကျွန်တော်ရာမောင်တရားအဟောင်းပါကလက်ရှိအားဖြင့်ကုံက9ရံအောက်ဖြစ်တဲ့ကြောင့်အင်းစည်းကားလေးတွေလောက်ကိုဖြတ်လို့ရတယ်။ဒီဘက်ရာမောင်တရားအသိကြီးကလည်းမဖွင့်သေးတဲ့အခါကျတော့ဇက်နဲ့ကုနေရတာ။ဇက်ဒီဟာပုံမှန်နှစ်စီးကုနေတဲ့အားတွေကဆိုတော့ဒီနေ့ဇက်ကတစ်စီးပဲအလုံးလုံးနိုင်တဲ့အခါကျတော့အဲ့လိုပိတ်ဆို့မှုတွေဖြစ်တယ်လို့ကျွန်တော်တို့သတင်းရတယ်။အရတော့ချက်ချင်းပဲဒီနေ့ကောင်စီကတော့ဘာလုပ်လဲဆိုတော့ရာမောင်တရားအစ်စ်ပေါ့နော်အခုအစ်စ်တရားကြီးဟာပြီးမပြီးကိုဟိုစီစီလိုက်တဲ့အခါကျတော့တရားကပြီးနေတယ်အဖွင့်ပွဲလုပ်ဖို့အဆင်မဲ့ရှိတယ်ဆိုတော့တက်ဆိုင်ရာဒီလမ်းဦးစီးတက်ဆိုင်ရာဤတရားနဲ့ပတ်သက်တဲ့ဌာနတွေနဲ့ညှိနှိုင်းပြီးတော့အဲ့လိုဆိုလို့ရှိရင်တော့ soft open လို့ခေါ်တာပေါ့နော်အင်္ဂလိပ်လိုဟိုဒါအစမ်းသဘောမျိုးနဲ့ခံနိုင်ရည်ကိုလည်းစီစီတဲ့အနေနဲ့တရားတွေကို grand ceremony လို့ပြောတဲ့ဖွင့်ပွဲအကြီးကြီးတွေမလုပ်ခင်လုပ်တဲ့သဘောထားရှိတယ်။အဲ့လိုလုပ်ရင်အဆင်ပြေနိုင်မလားလို့မေးတဲ့အခါကျတော့ပြေနိုင်တယ်လို့ညှိနှိုင်းလို့ရတဲ့အတွက်ကြောင့်ဒီနေ့၃နာရီမှာကျွန်တော်တို့ရာမောင်တရားအစ်စ်ကနေပြီးတော့ကားတွေကိုဖြတ်တန့်ခွင့်ပေးလိုက်ပါတယ်။အဖိုးအခါလည်းမကောက်ဘူး။ကားစီးရေလည်းကန့်တတ်မထားဘဲနဲ့အဲ့ကုန်ကားတွေလူကြီးကားအကြီးတွေကိုယ်လုံးအဲ့ဒီတရားကနေဖြတ်တန်းမှုဆိုပြီးတော့၃နာရီကနေစခွင့်ပြုလိုက်ပါတယ်တရားကကျွန်တော်တို့အရှိအအဖြစ်ပေ2018ပြီရှိပါတယ်တရားကိုစပြီးတော့ဒီဆောက်ခဲ့တာကတော့2018ခုနှစ်အောက်တိုဘာလ1ရက်နေ့ကဖြစ်ပါတယ်။အဲတရားရဲ့အကျယ်ကတော့ကျွန်တော်တို့အဲ28ပြည်ရင်သွားလမ်းဖြစ်ပါတယ်။တစ်ဖက်3ပြည်စီအဲလူသွားလမ်းပါရှိပါတယ်။ခန္ဓာရဲ့အနေနဲ့ကတော့တန်60ဖြစ်တဲ့အတွက်ဒီခိုင်ပြည်နယ်အတွက်အဲအင်မတန်ဝန်တာစရာကောင်းတဲ့တရားဖြစ်ပါတယ်။